share passport လုပ်တဲ့အပိုင်းလေးရသွားရင်ကျွန်တော်အခု video လေးမှာ passport လုပ်တဲ့အပိုင်းကိုပဲနောက်ထပ်နီလန်တစ်ခုပေါ့နော်နောက်ထပ်နီလန်တစ်ခုကိုဆက်ပြီးတော့ပြောပြပေးပါမယ်share video မှာတော့ကျွန်တော်တို့မူရင်းပုံလေးကနေပြီးတော့မှကျွန်တော်တို့ passport အဖြစ်သုံးနေတဲ့ပုံလေးကိုအရင်ဆုံးထွင်လိုက်တယ်ထွင်ပြီးတော့ background ကိုဖြတ်တယ်ဖြတ်ပြီးတော့ထွင်ထားတဲ့ပုံလေးကိုကျွန်တော်တို့လိုချင်တဲ့ passport size file အသစ်ခေါ်ထားတဲ့အထက်ကိုကျွန်တော်တို့ဆွဲထည့်ပြီးတော့ကျွန်တော်အဲ့မှာလိုအပ်တာတွေပြင်နေပေါ့နော်အဲ့တော့အခုနီလန်ကကျတော့မူရင်းပုံထဲမှာပဲကျွန်တော်တို့လိုချင်တဲ့ပုံလေးကိုထွင်မယ်နောက်ခံ background ဖြတ်မယ်ပြီးရင်အရောင်တစ်ခါလေးဖြည့်မယ် site တစ်ခါလေးချိုးမယ်ဒီလိုမျိုးသွားမှာပါဟုတ်ပြီနော်အဲ့တော့အခုကဘာလုပ်မလဲဆိုမူရင်းပုံထဲမှာပဲပြင်ပါနော်အဲ့တော့ Photoshop တော့ကျွန်တော်ဒီပုံလေးနမူနာဆွဲထည့်လိုက်မယ်ရှေ့ကနီလန်ကျွမ်းပြီဆိုလည်းရပါတယ်နော်ကြိုက်တဲ့နီလန်နဲ့လုပ်လို့ရပါတယ်အဲ့တော့ရှေ့ကနီလန်ကတော့ကျွန်တော်တို့ဒီပုံအရင်ဆုံးထွင်နေပြီးတော့ရင် file new တွေကနေပြီးတော့မှကျွန်တော်တို့ passport size 1.1.1.3 resolution 300 size ကလေးခေါ်လိုက်တယ်ပြီးရင်ဒီမှာအရောင်ဖြည့်ပြီးရင်ဒီဘက်ကထွင်ထားတဲ့ပုံလေးကိုဒီဘက်ကိုလာထည့်ပြီးလိုအပ်တာလေးတွေပြင်ဒီလိုမျိုးသွားတာပါနော်အဲ့အခုနီလန်ကတော့အဲ့လိုမျိုးဟိုဘက်က file တွေပါတွေခေါ်မထည့်တော့လက်ရှိဒီထဲမှာပဲတစ်ခါလေးပြင်လိုက်တော့မယ်နော်အဲ့တော့ဘာလုပ်မလဲဆိုတော့ background layer လေးအရင်ဆုံး lock ဖြုတ်ပါပြီး crop tool နဲ့တစ်ခါလေးဖြတ်ပါနော် passport size လေးပဲကျွန်တော်လုပ်ပြမယ် 1.1.1.3 resolution ကတော့300ပါနော်အဲ့ site ကမမှန်ဘူးဆိုလို့ရှိရင်ကျွန်တော် keyboard ကနေ ESC key နဲ့ထွက်လိုက်ပြီးသွားလို့ရှိရင် crop tool ပြန်ယူနော်အဲ့ပြီးသွားရင်ကျွန်တော်တို့ချုပ်လို့ရတယ်နော်ဒီမှာ site ချိုးထားပြီးတယ်ချုပ်လို့ရတယ်ပုံလေးကိုလည်းကိုထားခြင်းနဲ့အနေထားလေးရအောင်ကျွန်တော်တို့လိုက်ရွှေ့ပေးပါနော်โอเคထားပါတော့ဒီလောက်ပေါ့နော်ဒီလောက်ရပြီဆိုတော့ကျွန်တော် enter ခေါက်မယ်ပြီးရင်ဘာလုပ်မလဲဆိုတော့ကျွန်တော် background ဖြောက်မှာနော် pen tool ပဲကျွန်တော်သုံးလိုက်ဒါမှမဟုတ်လို့ရှိရင်လည်းကျွန်တော် quick selection tool နဲ့ဆင်ပြေတယ်ဆိုရင်လည်း quick selection tool လေးယူပုံလေးကို select ပေးပြီးတော့ပို့သွားတဲ့သားလေးရှိရဆို order နဲ့ပြန်နှုတ်လိုက်လို့ရတယ်နော်ဒီမှာဆိုပို့သွားရရှိရနော် order ဖိပြီးတော့ဒီနားလေးကိုပြန်ပို့ဆွဲလိုက်ပါโอเคဒါကျွန်တော်ကအကြက်လုပ်ပြနော်ပုံမှန်ဆိုတော့ဒီတက်ပို့ပြီးတော့တက်ရရမှာပါစိုက်ကလေးသေးပြီးတော့ order ဖိပြန်ပို့ဆွဲโอเคထားပါတော့နော်အဲ့ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ control shift ion နှိပ်ပြီးတော့ selection ပြောင်းပြန်လာမယ် feather ပေးမယ် shift f6 1လောက်ပဲပေးလိုက်မယ်နော်ပြီး delete ပြီး control d ဟုတ်ပြီနော်အပြီး layer တက်ခေါ် control shift and enter ခေါ်ပြီးတော့အဲ့ layer အောက်မှာထားမယ် order bus ပေးနဲ့အရာဖြစ်ပြီးတော့အဲ့ဒါကိုမှကျွန်တော်တို့ color overlay ကိုတွားပြီးတော့အရောင်လေးပြောင်းလိုက်ပေါ့ဒီပုံလေးချဲ့ကျင်တယ်ဆိုလဲချဲ့လို့ရတယ်ပေါ့နော်ဆိုတော့တခါတည်း crop tool နဲ့ဖြတ်ပြီးသားဆိုတော့ဟိုမဖြတ်ခင်နဲ့တခါတည်းပုံစံအချိုးချခဲ့ပါနော်ပုံစံလေးကြောက်လို့ပြီးသွားလို့ရှိရင် enter ခေါက်လိုက်ပါဒါမှနည်းနည်းပြန်ချဲ့ကျင်တယ်ဆိုလို့ရှိရင် control d ပြီးတော့ရင် order shift ကိုပြီးထားပြီးဆွဲချဲ့ပါပြီးနည်းလေးတင် enter ခေါက်အားလုံးရပြီဆိုတော့မကြောက်ပါလို့မလဲပေါင်းလိုက် control e နဲ့ဟုတ်ပြီနော်ပေါင်းပြီးသွားတော့မှကျွန်တော်တို့ A4 တွေကိုခေါ်ထည့်ပါနော် control A control C ပြီးတော့ file new ခေါ်ပါပြီးသွားရင် international paper ထားမယ် A4 inches ပေါ့နော် resolution 300ပါအဲ့တော့ color mode မှာကျွန်တော်ကတော့ပုံမှန်ဆိုရင်တော့ RGB ပဲထားတယ်စစ်ရွှဲခြင်းလို့ပေါ့နော်အဲ့ theory ရဆိုရင်တော့ CMYK color ထားပေးရမှာနော်ဒါလည်းကျွန်တော်အခါပြောပါတယ်ပြီးရင် control V ဟုတ်ပြီနော်အဲ့တော့ပြီးသွားရင်ကျွန်တော်ဒီမှာစီမယ်ချိုးကြလဲ full set size ကလေးတွေဖြတ်ထားတယ်ပေါ့နော်ဖြတ်ထားပြီးတော့အဲ့ထဲမှာထည့်ကြတယ်ပေါ့6ပုံ12ပုံစသဖြင့်ပေါ့နော်အဲ့ full set size မှာဆိုလို့ရှိရင်ကျွန်တော်တို့12ပုံကားတယ်တချို့ဆိုင်တွေဆိုရင်လည်း12ပုံ1000ယူတာရှိတယ်တချို့ကျွန်တော်တို့ပသိမ်မှာဆိုတချို့ဆိုင်တွေဆိုလို့ရှိရင်4ပုံ1000ယူတာလည်းရှိတယ်ပေါ့နော်အမြန်ဆို4ပုံ1000ယူတာရှိတယ်ကျွန်တော်တို့6ပုံ1000ယူပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ4ပုံ1000ဆိုဘေးသားတွေပိုးနေအောင်ပါလေအဲ့တော့ကျွန်တော်က2ပုံပူပေးလိုက်ပင်တီကနေကက်ကြီးနဲ့ညက်ဒီလိုမျိုးတောင်းအောင်ပါရမှာနော်ဒါဆိုကျွန်တော်နီလန်နှစ်ခုရမှာနော်ပထမနီလန်ကကြတော့မူရင်းပုံထဲကကိုလိုချင်တဲ့အပိုင်းကိုထွင်တဲ့တစ်ဖက်ကိုသွားထည့်ပြီးတော့လိုအပ်တာပြင်တယ်အခုနီလန်ကကြတော့မူရင်းပုံထဲမှာပဲကျွန်တော်ဟို crop tool နဲ့ site ဖြတ်တယ်ပြီးတော့ background ပြောင်းတယ်ရမှာနော်โอเคဒါဆိုဒီနီလန်လေးလည်းမှတ်ထားပေးပါဦးမရတာရှင်းပြောပါနော်